အနန္ဒာဘုရားကဝေးရနေကြည့်ရင်ပြုံးနေတယ်အနိကကြည့်တဲ့ကြောင့် very serious ပေါ့အိန္ဒိယဒီတန်းနဲ့ရှိနေတယ်အဲ့ဒါမျိုးတွေလည်းဟိုခံစားရတယ်နန္ဒမူလန်ကူရဲ့ပုံပန်းသဏ္ဍာန်ကိုဖန်ဆင်းပြတယ်အစင်လာပြောလာကြတယ်သမိုင်းတွေရှိပါတယ်တကယ်မှာအချိုးစားကျနာစွာတည်ရှိနေတဲ့ဘုရားတဆူလို့လူသိများတဲ့ဂုဘုရားတဆူကတော့ထိလိုက်ရှင်ခေါ်ကျန်စသာမင်းကြီးတည်ထကိုွယ်ခဲ့တဲ့အနန္ဒဘုရားပဲဖြစ်ပါတယ်။အကန်းခင်းရဲ့ဘိသုကလက်ရအထွတ်ထိပ်တစ်ခုဖြစ်သလိုလိုင်ကူတော်ကြီးအတွင်းမှာလည်းစင်ကြံလန်းများအခန်းငယ်များဖြင့်လှပစွာတည်ဆောက်လို့ထားပါတယ်။အနန္ဒဘုရားကိုပညာရှင်တော်များများ၃မျိုးပြောကြတယ်။ပထမတစ်မျိုးကတော့ဒီအနန္တဆိုတာသင်္သကရိုက်ပါတာအနန္တဆိုတာအလွန်လှပသောအဲ့ဒီကလည်းလာနိုင်တယ်ဆိုပြီးပြောကြတယ်။မြတ်စွာဘုရားရဲ့အဆုံးအစမရှိသောဉာဏ်တော်အနန္တပညာအနန္တာပြက်လာနိုင်တယ်။နောက်နံပါတ်3ချက်ကဒီမွန်တာကြွလာတဲ့ဒီယန္တာ၈ပါးဒီနန္ဒဘူးလိုင်ကူဆိုတာရှိတယ်။အဲ့ဒီကနေနန္ဒဘူးကနေနန္ဒာကနေအနန္တာပြက်လာတယ်လို့ယူဆကြတာရှိပါတယ်ဒါအပြင်ဖျားနေရအတွင်ပိုင်းမှာကြောက်စစ်ရုပ်ပွားတော်နဲ့950ဇက်နီပတ်တော်များကိုတရုတ်ဖော်ရေးဆွဲထားတဲ့အပြင်စင်ကွင်းများစွာကိုအသေးစိတ်ထုစစ်ပုံဖော်ထားသည်မှလည်းအလွန်ထူးခြားလာပါတယ်အာယုံက၄ဘက်ရှိတယ်အာယုံက၄ဘက်မှာဇင်းညာပတ်လန်း၃ခုလို့ပြောလို့ရတယ်အတွင်းထဲမှာတော့2ခုပဲရှိတာပေါ့ဒီအတွင်းဆုံးပတ်လန်းကိုတန်ဃာတော်တွေပဲရှောက်ခွင့်ပေးတာလေအစင်မှာရှိတယ်နောက်ဒုတိယပတ်လန်းကိုတော့မင်းမျိုးမင်းတယ်ပေါ့ Royal Family ပေါ့ဒီမင်းမျိုးဒီကနေပြီးတော့ဟိုသုံးပြုဖို့ဆိုပြီးတော့သူဖန်တီးထားတယ်ဆိုတာအစင်လာရှိခဲ့တယ်ဒီဖျားမှာဘာတွေထူးရလို့ဆိုတော့ကြောက်စက်ပန်းမောပြည်ကြတဲ့ကြောက်စင်းထုရုပ်ထုထူးတဲ့တကားမှာမူဒရာဟန်အမျိုးမျိုးပေါ့မူဒရာစုံတဲ့ဖျားဒီဖျားလောက်စုံတယ်တခုမှမရှိဘူးပကံမှာစင့်တယ်အများဆုံးလောက်တဲ့ဖျားထဲမှာတခုမှမရှိဘူးနောက်သူတုံးတဲ့စပြီးတော့မွန်စာကိုတုံးတာဒါလည်းထူးကြပါတယ်ဒီ1985ငလင်လောက်တဲ့အတွက်ကြောင့်ဒီပညာရှင်တွေနဲ့ဘယ်လိုပြင်မယ်ဆိုတာပြုလုပ်တဲ့အချိန်မှာ35ပေလောက်ကွန်းတော်ကြီးကိုတူးပစ်တယ်။အဲကွန်းတော်ကြီးတူးပစ်လိုက်တဲ့အခါမှာအဲကွန်းတော်နဲ့ကဖက်လာတဲ့ဒီရွှေစင်းတုငွေစင်းတုဟောင်းကြဗုဒ္ဓစင်းတုတော်တွေပေါ်လာတယ်။တော့ကျန်စသားခက်မှာလည်းဒီလိုဟာတွေလောက်ပါလား87ရလို့ဒါမျိုးတွေပေါ်လာဒီအမှုပညာဘိသုကလက်ရသမိုင်းမှာအဲ့ဒါတွေကအနန္တရဲ့ထူးခြားချက်တွေနေ့စဉ်နေ့တိုင်းပြာသူလာတိုင်းအနန္ဒဘုရားပွဲတော်ကိုစီကားတိုင်းမြိတ်စွာကျင်းပလေးရှိပြီးဘုရားဖူးလာဧည့်သည်တွေနဲ့စီကားလေးပဲရှိပါတယ်။